ကျွန်တော်အဲ့ဒါကတော့လေကျွန်တော်ကဟိုအများကြီးတော့လေမပြောချင်ဘူးဘာလို့လဲဆိုတော့ဟို Facebook ကတုံးတဲ့လူကဟိုအများကြီးပဲလေနော်အများကြီးဆိုတာလူအမျိုးမျိုးတုံးကြတယ်တချို့ကလည်းဟိုအကောင့်စစ်နေမဟုတ်ပဲနဲ့ဝင်ကြည့်လိုက်လို့ရှိရင်ဟိုဘာခေါ်လဲကိုရီးယားမင်းသားပုံတင်ထားတာလို့ငှက်ကလေးပုံတင်ထားတာဒါဆိုသိပြီဒါအကောင့်တူကြီးပဲဆိုတော့ဝင်ကြည့်လိုက်ဟိုလွန်ခဲ့တဲ့2018ဒီဇင်ဘာတင်ထားတဲ့ပို့ဆိုပါတော့အဲ့ဒါဆိုသိထားတယ်အဲ့လိုလူတွေအများကြီးရှိရယ်ကျွန်တော်ကပြောတဲ့စကားတစ်ခုလို့သဘောကျတယ်ဟိုအုံနောက်မှာစကားမပါတဲ့လူတွေအများကြီးလဲသုံးတာရှိရယ်တဲ့အဲ့လိုပြောတယ်ဆိုတော့ဟိုတကယ်ကောင်းကောင်းသုံးတဲ့အသုံးထူးတဲ့လူတွေကအကောင့်အမှန်နဲ့သုံးတဲ့လူတွေကအဲ့လိုမျိုးဟိုရိုင်းရိုင်းဆိုင်ဆိုင်မရှိကြပါဘူးကျွန်တော်တွေ့ဘူးတလောက်ကလေအဲ့လိုမရှိကြဘူးဆိုတော့ဟိုအဲ့ပုံမှာတော့ဟိုကအများကြီးလဲပြောစရာတော့မရှိပါဘူးပြီးတော့ဟိုအရှိမှာတော့ဒီလိုမျိုးဟိုဆဲဆူတာတွေပြောတာတွေအများကြီးပေါ့လေဒါပေမဲ့အမှန်တရားကအမြင်နဲ့နောက်ကျပါတယ်အမှန်တရားသိလာတဲ့အချိန်ကျလို့ရှိရင်အားလုံးအဆင်ပြေသွားပါလိမ့်မယ်နားလည်သွားပါလိမ့်မယ်လို့ပြောချင်ပါတယ်ဟုတ်ကဲ့အဲ့အဲ့ဒါကလည်းလေဒီဟိုတချို့တော့မီဒီယာတွေပေါ့ဆိုတော့ဒီကောင်းစဉ်တုံးတဲ့အချိန်မှာအဲ့လိုမျိုးတုံးတာကတော့အကိုအနေနဲ့ကြတော့လဲဟိုတိတ်ပြီးတော့ဟိုပုံဝင်မကြဘူးပေါ့နော်ပုံဝင်မကြဘူးဆိုတာကဟိုတကယ်တမ်းကဟိုဒီလိုဘာခေါ်လဲဘာလဲဘာသာရေးဟိုဝတ်ပြုစုတောင်းပဲလို့ဒါအဲ့လိုတုံးကြအမှန်ကမဟုတ်ဘူးခင်ဗျအမှန်ကဟိုပဲ live session ပဲ live လို့နဲ့ live streaming လို့နဲ့အစီအစဉ်လေးလုပ်တာအဲ့ဒါကဟိုအဆူရောပါတယ်အဆူရောကျွန်တော်အဆူရောတွေပါတယ်အဆူရော၄ယောက်လောက်ပါတာပေါ့နော်ပြီးရင်ဒီဘိုင်းပါတယ်ပြီးတော့တရားဟောဆရာပါမယ်ပြီးတော့ live link နဲ့ဒီရိုက်ကွေးအဖွဲ့ပါတယ်ပြီးရင် live ဒီ streaming ကိုတင်တဲ့အဖွဲ့ပါတယ်ဆိုတော့အလုံးပေါင်း15ယောက်ဆို15ယောက်နဲ့20အတွင်းပေါ့အများဆုံးဒီလောက်ပဲပါတယ်ပရိသတ်ဆိုတာမပါဘူးဆိုတော့တကယ်တမ်းဖြစ်သွားတဲ့အချိန်မှာကျတော့ဟိုသူကောင်းစင်ကအဲ့လိုအတုံးတုံးတုံးလိုက်တဲ့အချိန်မှာကျတော့လူတွေရဲ့အမြင်လွဲမှုတွေအမြင်ဆောင်မှုတွေအများကြီးဖြစ်လာပေါ့အဲ့ဒါကတော့ကိုယ်တိုင်လည်းရောက်ခဲ့တာဖြစ်တော့လေအဲ့ဟာဟိုဓာတ်ပုံတွေလည်းရှိပါဒါပေမဲ့အခုအပြေထွက်လာနေပါပါဘာလို့လဲဆိုတော့ကိုရောကဒီဟိုစီကန်တကြပဲလိုက်နာပြီးတော့လုံဆောင်ခဲ့တာဖြစ်တော့ဟိုအပြေကတော့ဟိုအပြေမှန်လေးတစ်ခုထွက်လာနိုင်မယ်လို့ယုံကြည်ပါတယ်ဟုတ်ကဲ့အရန်ပြောတာပေါ့ဒီနေ့ဟိုရောက်ဖို့အခုမှ3လလောက်ရုံးခံခဲ့ရတယ်ဒီကြားထဲမှာလည်းဟိုကလေးတွေကိုတွေ့ချင်တော့ဟိုအရင်ခေတ်ကမျိုးသားဆိုရင်တော်တော်ဆိုးမှာပဲလို့ဟိုဘယ်လိုပို့ပြီးခံစားချက်ကပို့ခံစားရမှာပေါ့အခုကျတော့နိုင်ငံတော်ဆိုးရလည်းအများကြီးဒီကိုဗစ်နဲ့ပတ်သက်ပြီးအများကြီးလုပ်ပြီးရယ်ဒါအမေတော်ဆန်းစုကြည်ကိုတိုင်းလည်းဒီကိုဗစ်ကဦးစီးပြီးတော့လုပ်ပြီးရယ်အဲ့တော့လေမေတော်ဆန်းစုကြည်နဲ့ဒီအစိုးရဖက်တစ်ဖက်လုံးကျေးဇူးတင်ကြောင်းပြောချင်ပါတယ်။ဘာလို့လဲဆိုတော့ကိုရောဆေးရုံမှာရှိနေတဲ့အချိန်မှာဟိုဒီကတင်ပေါ်မှာပဲတစ်ချိန်လုံးနေရတာဆိုတော့အခန်းလေးအခန်းဒီတီးသက်ခန်းလေးဆိုတော့ချင်းချင်းလေးပဲလေ။ဆိုတော့အဲ့ဒီတော့နေရဆိုတော့ဟိုတောင်စင်းစားမြောက်စင်းစားနဲ့လူကဟိုတရက်နှစ်ရက်လည်းမဟုတ်ဘူးလေ။၃လလောက်ကဒီထဲမှာဒီလိုဖြတ်တန်းရတာဆိုတော့ဖွလွယ်ဘူးလေ။အဲ့တော့ဟိုဆေးရုံမှာလူနာတွေတုံးဖို့ဆိုပြီးတော့internet ပါ wifi free လုပ်ပြီးထားတယ်အဲ့တော့ကြတော့အရင်စင်ကြည့်ရယ်ဘကူကစေးုံသာတက်နေစေးုံမှာသာရောက်နေဟာဟိုအပြင်မှာ facebook တုံးသလိုတုံးနေရပဲအဲတော့ဟာဟို youtube မှာကိုလေးလာစရာရှိရည်လေးလာနေရပဲဟိုမိသားစုနဲ့လည်းဖုန်းနေခေါ်လိုက်တငယ်ချင်းတွေဖုန်းပြောလိုက်ဒီလိုမျိုးလေးနဲ့ဖြတ်တန်းတော့ကြတော့ဟိုယောဂဝိနာတက်ဖက်လောက်တက်တာလေလေဟိုဒီလိုအချိန်ကကုန်မြန်တာပေါ့နော်ဟိုအချိန်ကကုန်မြန်တာမျိုးမဖြစ်ဘူးဆိုရင်အကူကတော်တော်လေးကိုဟုတ်ခက်ခဲပါဗောနော်အဲ့လိုအခုကျတော့အဲ့လိုမျိုးလေးနဲ့ဖြတ်တန်းတော့ကျတော့တော်တော်လေးအဆင်ပြေတယ်ပြီးတော့မိသားစုနဲ့လည်းအခုမနေ့ကဆိုတော့တွေ့ရပြီဗောနော်မိသားစုနဲ့တွေ့ရတော့အခုတမီးလေးတွေကတော့လွမ်းနေကြတာဗော